ဟိုင်အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့26ရက်9လ2024နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ကျွန်တော်တင်ပြပေးချင်တဲ့ဗီဒီယိုလေးကတော့ဘိုးကြီးညီမျိုးစင်လိုက်လွင်သွားတယ်ပေါ့နော်ဘိုးဆိုးဝင်းနဲ့ဘိုးမမောင်အေးတည်စီရန်ဆိုပြီးမှသတိပေးထားတဲ့ဗီဒီယိုဖိုင်လေးရယ်နောက်ဆုံးမှာဒီကိုစီရဲ့ဗီဒီယိုဖိုင်ကိုကျွန်တော်ကြည့်အောင်ဖြစ်ပါနော်အဲ့တော့တို့ဗီဒီယိုဖိုင်မကြည့်ခင်မှာစတိတ်ကတက်လာတဲ့သတင်းနှစ်ပုဒ်ကိုရင်ကြည့်လိုက်အောင်နော်ရှမ်းပြည်နယ်မြောက်ပိုင်းကလာရှိုးမြို့ပေါ်မှာ MNDAA ဥဆောင်တဲ့မဟာမိတ်ပူးပေါင်းတပ်တွေရဲ့စစ်ကြောင်းတွေဟာနယ်မြေရှင်းလင်းရေးအတွက်ကင်းလှည့်နေပြီးစစ်ကောင်စီတပ်သားတွေနဲ့ရဲတွေရဲ့မသားလောင်းတွေကတော့မြို့ပေါ်ကလက်မဘော်တွေပေါ်မှာပြန့်ကျဲနေကြတယ်လို့ MNDAA ရဲ့ရှေ့တန်းသတင်းရင်းမြစ်ကပြောပါတယ်။ကဲနော်ဟိုဘက်မှာတော့မကြသေးဘူးပြောနေကြပါတော့ဒီမှာအကုန်ကြည့်အောင်ဟိုမှာစစ်သားနဲ့ရဲလောင်းတွေပြန့်ကျဲနေပါတယ်တဲ့။ဇူလိုင်လ25ရက်နေ့ဖြစ်တဲ့မနေ့ကပဲလာရှိုမြို့မှာအခြေစိုက်ထားတဲ့အကြံဖက်စစ်ကောင်စီရဲ့အရှိန်မြောက်တိုင်းစစ်ဌာနချုပ်ကြီးကို MNDAA ဥဆောင်တဲ့မဟာမိတ်တပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်တဲ့အကြောင်းကို MNDAA ကတရားဝင်ထုတ်ပြန်ခဲ့ပြီးတဲ့နောက်မှာပဲလာရှိုမြို့ပေါ်မှာစစ်ကောင်စီတပ်သားတွေဟာဟိုနေရဒီနေရဂစင်ကလေးရနဲ့ထွက်ပြေးနေကြတယ်ဆိုပါတယ်။အဲဒီနောက် MNDAA နဲ့မဟာမိတ်ပူးပေါင်းတပ်တွေကထွက်ပြေးနေကြတဲ့စစ်ကောင်စီတပ်သားတွေကိုမြို့ပေါ်မှာလိုက်လံဖမ်းဆီးရင်းနဲ့နေမြေရှင်းလင်းရေးတွေဇက်တိုက်လှုပ်ဆောင်နေရပြီးလက်ရှိမှာလဲ MNDAA တပ်တွေရဲ့စစ်ကြောင်းတွေဟာလာရှိုမြို့ပေါ်မှာကင်းလှည့်နေသလိုဒီကနေ့ထိလာရှိုမြို့ထဲမှာထွက်ပြေးနေကြတဲ့စစ်ကောင်စီတပ်သားတွေနဲ့လဲတချို့နေရာတွေမှာပစ်ခတ်မှုတချို့ရှိနေသေးတယ်လို့ MNDAA ရဲ့ရှေ့တန်းသတင်းရင်းမြစ်ကပြောထားပါတယ်လက်ရှိအခြေအနေကလာရှိုမြို့ထဲမှာ MNDAA နဲ့ပူးပေါင်းတပ်တွေရဲ့စစ်ကြောင်းတွေဟာအကုန်လုံးရောက်နေပြီဖြစ်သလိုဈေးရုံကြီးဘက်တွေရောဗန်ဘက်တွေမှာပါနေမြေရှင်းလင်းဓာတ်တွေလုပ်နေတာဖြစ်တဲ့အတွက်ထွက်ပြေးနေတဲ့စစ်ကောင်စီတပ်သားတွေအနေနဲ့ဆက်ပြီးထွက်ပြေးမနေပဲအ мян ဆုံးအလံပြူထောင်လိုက်တာအကောင်းဆုံးရွေးချယ်မှုဖြစ်တယ်လို့လိုင်းပေါ်မှာစစ်တပ် lobby တွေရဲ့မြှောက်ပေးနေတာတွေကိုနားယောင်ပြီးလိုက်လုနေရင်တိမ်မဲ့လမ်းပဲရှိတော့ပြီအခုတော့မြို့ပေါ်ကလမ်းမပေါ်တွေမှာဟိုနေရာတယောက်ဒီနေရာတယောက်တည်နေကြတဲ့စစ်သားတွေရဲ့မပါအလောင်းတွေအများကြီးပဲရှိနေပြီဖြစ်တဲ့အတွက်မြို့ပေါ်မှာပတ်ပြေးနေတဲ့အောက်ခြေစစ်သားတွေဟာလည်းမြမပြည်သားတွေပဲဖြစ်တာကြောင့်နိုင်ငံသားချင်းချင်းမတက်ချင်းသလိုတော်လှန်ရေးတပ်တွေဟာလည်းစနစ်ဆိုးကိုတိုက်နေတာဖြစ်တဲ့အတွက်ပတ်ပြေးနေတဲ့စစ်သားတွေအနေနဲ့အ мян ဆုံးအလံဖြူထောင်ကြဖို့ကိုပဲတည်င်းစကားပါကျင်ပါတယ်လို့ MNDAA ရှေ့တန်း3ရေးမိကရန်ကုန်ခေတ္တကိုပြောထားပါတယ်။ကဲနော်ပြေးတဲ့လူတွေတော့မှအလံဖြူပြဖို့တိုက်တွန်းနေတာပါနော်။သဘောထားကြီးကြီးနဲ့အဲ့တော့မြန်မြန်အလံဖြူပြပြီးမှအလင်းဝင်လိုက်တာကတော့အကောင်းဆုံးပါပဲနော်။တက်လည်းမသေးတော့ပေါ့။နောက်ထပ်သတင်းတစ်ပုဒ်ပေါ့နော်။စစ်ကောင်စီရဲ့ညက်ပတ်တဲ့အကွက်လေးပေါ့နော်။ဘလို့ညက်ပတ်လဲဆိုတစ်ချက်ကြည့်အောင်။ဟုတ်။ဂီနီဘီနဲမှာအချက်ဖက်စစ်ကောင်စီရဲ့ခမရ4နှစ်နှစ်ကမိုးပြဲရေကာတာကိုရေရွက်ချက်ရှိရှိဖြန့်ချလိုက်တဲ့အတွက်ရဲ့ကြီးရေရှမ်းမှုတွေဖြစ်ပေါ်နေတယ်။ကျုံမှာရေးဆက်တယ်နော်။ပြည်သူအယောက်1000နီးပါးရေဘေးဒဏ်ကြုံတွေ့နေရတယ်လို့မိုးပြဲစပေးရှောင်းကော်မတီရဲ့တာဝန်ရှိတဲ့သူတို့ကရန်ကုန်ခေတ္တကိုပြောပါရယ်။ဇူလိုင်လ24ရက်နေ့ကစပြီးကီနီပြည်နယ်မှာရှိတဲ့မိုးပြဲရေကာတာကိုအကြမ်းဖက်စစ်ကောင်စီကဖြန့်ချလိုက်ပြီးတော့ရေတွေကိုရေရွက်ချက်ရှိရှိလွှတ်ချလိုက်တယ်ဆိုပါရယ်။အဲ့ဒီအတွက်မိုးပြဲနဲ့အနီးတစ်ဝိုက်မှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေပြီးပြည်သူအယောက်1000နီးပါးဟာလည်းရေဘေးဒဏ်ကိုကြုံတွေ့နေရတယ်လို့ပြည်သူတွေစိုက်ပျိုးထားတဲ့ဆန်စပါဂင်းတွေလည်းအကုန်လုံးရေလွှမ်းသွားပြီးပြစီဆုံးရှုံးခဲ့ရပြီလို့မိုးပြဲစပေးရှောင်းကော်မတီရဲ့တာဝန်ရှိသူကပြောပါတယ်နော်တဖက်ကခီနီပီဂျာကလာအုတ်ချုပ်ရေးကောင်စီကလည်းအချက်ဖက်စကောင်စီရဲ့မိုးပြဲအခြေစိုက်ခတ်မရ၄နှစ်နှစ်တက်ကမိုးပြဲရေကာတာကိုဖြန့်ချလိုက်တဲ့အတွက်ရေဘေးအန်ရဲ့အရေးပေါ်ကြီးညာချက်ထုတ်ပြန်ခဲ့ရပြီဘလူးချောင်းရေဟာရှစ်ပေအထိမြင့်တက်သွားသလိုဒေသခံတောင်သူလယ်သမားတွေနဲ့ပြည်သူတွေလည်းရေဘေးအန်ရဲ့ကြုံတွေ့နေရတဲ့အတွက်လွိုက်ကောမြို့နဲ့အနီးတစ်ဝိုက်ဘလူးချောင်းတစ်လျှောက်မှာနေထိုင်တဲ့ပြည်သူတွေအနေနဲ့လည်းအတူတူပြုတ်ကြဖို့ကိုလည်းတတိပေးထားပါသေးတယ်ခင်ဗျကဲဒါတော့ခေတ္တကတင်ဆက်ထားတဲ့သတင်းဖြစ်ပါတယ်နော်နောက်ထပ်ပေါ့နော်ဘိုးကြီးနေမျိုးစင်ထားတဲ့ဗီဒီယိုဖိုင်ကိုတစ်ချက်ကြည့်လာအောင်နော်အရှိမြမာပြည်ကိုမိလောင်တိုင်းအတွင်းဖျက်ဆီးဖို့ကြိုးပမ်းနေတဲ့စစ်ကောင်စီအစစ်အကြမ်းဖက်အုပ်စုလက်ရှိခေါင်းဆောင်တာဝန်ထမ်းဆောင်နေတဲ့ပုံကူများတဲ့ကဒုတိယတပ်မတော်ကာကွယ်ရေးဦးစီးချုပ်တာဝန်ထမ်းဆောင်နေတဲ့ဘူဂျုံမူကြီးဆိုးဝင်းနဲ့ရိယာဘူဂျုံမူကြီးဆိုးဝင်းနဲ့ကြည်လီညနိုင်ကိုကေမူဒုတိယဘူဂျုံကြီးမောင်မောင်အေးနာမည်တက်ပြီးတော့ဘိုင်နင်းကျွန်တော်ကဲဘိုင်နင်းတော့တင်ပြလိုတာရှိပါတယ်ကျွန်တော်စတက်ကတော့ပါစင်39ဟာဆင်းနဲ့ကြီးနှစ်ကိုလေးလေးလေးကျွန်တော်ဒီမျိုးစင်ဟာခုဆိုရင်တိုင်းသာတော်လိုင်းဒေတာမှာတိုင်းသာစစ်တီတော်သူရဲကောင်းများနဲ့အတူကျွန်တော်တို့ရဲ့ပြည်တော်စုနိုင်ငံတော်တည်ကြီးဖက်ဒရယ်ဒီမိုကရေစီပြည်တော်စုတည်ကြီးပေါ်ပေါ်ဖို့နဲ့ကျွန်တော်တို့အမိနိုင်ငံတော်ကိုနှစ်ပေါင်း80ကျော်ကြာခိနှိတ်ချုပ်ချယ်ရက်ဆက်လာတဲ့ဖက်ဆက်အကြမ်းဖက်စနစ်ပြီးတိုင်ပြတ်သုံးချိန်မုံကြီးအတွက်
ဥပပေါင်းတိုက်ပွဲဝင်လျက်ရှိပါတယ်ယနေ့နောက်ဆုံးအခြေအနေကိုလူကြီးမင်းတို့သိအောင်တိုင်းသားခေါင်းဆောင်တီတီနဲ့ပြည်ထောင်စုနိုင်ငံသားအားလုံးသိအောင်အကြမ်းမြင်သုံးသပ်ပြရရင်ဖက်စစ်ကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ဟာအခုဆိုရင်စိတ်ဖောက်ပြန်ယူသွမှုအနေထားအမြင့်ဆုံးထိရောက်ရှိခဲ့ပြီးသူ့ရဲ့အာဏာယူသွမှုနဲ့သမတဖြစ်ချင်စိတ်တစ်ခုတည်းအတွက်ကိုပဲဘာကူမှမလွတ်ရဲတာမရှိဆိုတဲ့ပြေကြော်တမ်းနဲ့အညီရက်ဆက်ကြမ်းကြုတ်တဲ့လောရပေါင်းစုံပြုလုပ်ပြီးနိုင်ငံမြို့ကြီးနေရာနှံ့ကိုမိလောင်တိုက်သွင်းနေတယ်။ဒါပေမဲ့တနိဌာန်ခိုင်မာပြီးဖြစ်တဲ့ကျွန်တော်တို့တိုင်းသားတော်လိုင်းရေးတပ်ဖွဲ့အားလုံးဟာနိုင်ငံနေရာနှံ့ကနေပြီးတော့ပြင်းထန်ကြယ်ပြန့်ထိရောက်စူးစီးခိုင်မာတဲ့ဒီနေ့ကပြည်ဟာတွေနဲ့တမျိုးကြီးတမျိုးတိုက်ရင်တည်ရင်မတည်ရင်တိုက်ခိုက်သိမ့်ပိုက်လာခဲ့တာအခုဆိုရင်စစ်တိုင်းဌာနချုပ်ထိပါသိမ့်ပိုက်နိုင်ခဲ့ပြီဖြစ်တယ်။အားစံနော်။တော့အရရနေရာနှက်အရရှိမြင်တာကနေခိကိုက်ကြဆုံးမှုများစွာနဲ့အဖြည်းဖြည်းဆုတ်ခွာဆွန့်ခွာနေရတဲ့ဖက်စစ်အကြမ်းဖက်တပ်ခမရတို့ခေါ်မြမတပ်မတော်ပေါ့ဖက်စစ်အကြမ်းဖက်တပ်ကလက်ပါစီဖြစ်အမှုထမ်းနေတဲ့စစ်တီအရာရှိတွေဟာအခုဆိုရင်စိတ်တပ်ပိုင်းဆိုင်ရာအရာရောသူတို့ရဲ့ခေါင်းဆောင်ပေါ်မှာထားရှိတဲ့ယုံကြည်မှုရပါအနေဆုံးအဆင့်ထိထိုးကြခဲ့ပြီဖြစ်တယ်ပထမတော့တန်းတစ်ကြိမ်တို့နှစ်ကြိမ်တို့သုံးကြိမ်တို့ဤခံဆောင်ကြည့်ခဲ့ပေမဲ့အခုနောက်ဆုံးအချိန်ထိတမတာယူဖြစ်လို့တဲ့မင်းအွန်လိုင်းရဲ့အတင်းအဓမ္မသူ့ကိုယ်သူယာယီတမတာခန့်ပြီးနောက်လာမဲ့၄ရက်လောမှာသူ့ကိုယ်သူတမတာခန့်နိုင်ဖို့လမ်းစဉ်ဖြစ်တဲ့ယာယီဂျားပြတ်အစိုးရအတင်းရောက်ဖွဲ့စည်းပြီးတနိုင်ငံလုံးဘလောက်စစ်ပြီးတောက်နေပါစေနီရိုဘရင်တရောထိုးမပြတ်သလိုမျိုးသူတမတာဖြစ်ဖို့အရေးတစ်ခုတော့ပဲအောက်ခြေစစ်ဖို့စစ်သားနိုင်ငံသားပေါင်းနဲ့ချီပြီးစတဲ့ဖို့ကြိုးပမ်းနေပြီဖြစ်တယ်ဟုတ်တယ်နောက်လေးရလွန်မှာသူဆက်လက်ပြီးခင်းချင်းလာမဲ့အခင်းချင်းတို့ကိုလည်းလက်ရှိနိုင်ငံတကာကအသေးစိတ်လေးလာစောင့်ကြည့်နေလက်ရှိပြီးပြည်သူတိုင်းရင်းသားအားလုံးကလက်မခံဘူးဆိုတာကတော့ထင်ရှားပဲဖြစ်တယ်။ဒီနေ့ကျွန်တော်ဆက်သွယ်ပြောကြားတွင်ရခဲ့တဲ့ထိတ်တန့်ရာရှိကြီးတွေစစ်ဗိုလ်ချုပ် level ရှိတဲ့ရာရှိကြီးတွေနဲ့ပြောဆိုဆွေးနွေးသူတို့ရဲ့ရင်ဖွင့်တိုင်းပြည်တန်ကိုနားထောင်ကြည့်ပြီးတဲ့နောက်ခင်ဗျားတို့ထိတ်ပိုင်းတစုရဲ့နောက်ဆုံးဖြစ်ပေါ်နေတဲ့ဖီယိုဖီရဲ့ပြိုလဲအချင်းချင်းမယုံမကြည်စောင့်ကြည့်ပိတ်ဆို့အကြေကျုပ်ချမင်းအွန်လိုင်းထင်းတို့လို့တို့များကိုဘာဆက်လို့မှမသိဖြစ်နေကြတာကိုတွေ့ရပါတယ်။အဲ့တော့လိုတိုရှင်ပြောပြရရင်လက်ရှိရမခစစ်တိုင်းဌာနချုပ်ကြပြီးတဲ့နောက်တိုင်းမှုအဆင့်တမမှုအဆင့်ရွာမှုအဆင့်ရာရှိကြီးလက်အားလုံးဟာယုံကြည်စိတ်လုံးဝပြတ်ပြားသွားပြီးမင်းအွန်လိုင်းဥဆောင်ပြီးရှစ်ဆက်သွားမဲ့နိုင်ငံရေးလမ်းပြမြေပုံပေါ်မှာဆက်လက်လျှောက်လန်းလူစိတ်မရှိတော့ဘူးလို့သိရှိရပါတယ်။ဆိုတော့လက်ရှိနောက်ဆုံးအခြေအနေမှာအားလုံးသိတဲ့အတိုင်း၆လုံးနှန်းလို့ခေါ်တဲ့အာနာရှင်ဟောင်းကြီးတန်းရွှေတိန့်စိန်ရွှေမန်းစတဲ့သူတို့တွေနေတဲ့တိုက်၆လုံးနှန်းကိုလည်းအခုအကျေကျုပ်သဘောမျိုးပိတ်ဆို့ထားပြီးစစ်ဗိုလ်ချုပ်ချင်းချင်းပြင်းထန်စွာစောင့်ကြည့်နေပြီးမယုံသင်္ကန်းစိတ်နဲ့ဘသူကဘသူကိုဥအောင်ဖားမလဲဆိုတဲ့အခြေအနေခင်ဗျားတို့ဖြတ်ကျော်နေရတယ်ဆိုတာကျွန်တော်သိရတယ်အဲ့တော့အခုလက်ရှိတိုင်းမူးလည်းပဲရှိတဲ့ပုံကိုတချို့ရဲ့လိုလားချက်အရာသူတို့ချင်းချင်းမယုံကြည်တော့ကြောင့်သူတို့တွေလည်းပဲလူကိုယုံယုံကြည်ကြည်နဲ့ပူပေါင်းပြီးတော့လက်ရှိကြက်တဲ့အမြင်ဆုံးရောက်နေတဲ့အခြေအနေကနေဖောက်ထွက်ရင်ကောင်းမလဲသူတို့တွေတွေးဆပြီးကျွန်တော်ကိုဓာကန်ဆက်ကြောင်းနေရာဆင်တန်ခေတာလာရှိတယ်။ဒါတော့တိုင်းမူးဆင်မူးအဆင့်တွေဟာအစုံတရာယုံကြည်မှုနဲ့သူတို့ကိုလမ်းပြပြီးထွက်ပေါက်ပေးနိုင်မဲ့ဖွဲ့စည်းလူပုဂ္ဂိုလ်ကိုပူပေါင်းဖို့အစဉ်သစ်ရှိနေတယ်လို့ကျွန်တော်သိရတယ်တိုင်းမူးအဆင့်တွေကိုယ်တိုင်ကပါဝင်เนาะစစ်ကောင်းဆောင်တချို့ရဲ့လောက်ရကိုယုံကြည်မရှိတော့တဲ့အတွက်ကြောင့်တိုင်းပြည်ရဲ့အနာဂတ်ကိုတခုထက်ပိုမိုပြီးပျက်စီးလိုခြင်းမရှိဈေးခြင်းနဲ့အတွက်ကြောင့်ဘလို့မှအောင်မြင်တော့မသိတော့မရှိတော့တဲ့အောင်မြင်မှုမရနိုင်တော့တဲ့မင်းအွန်လိုင်းဥဆောင်တဲ့ပြည်သူတရားလုံးကိုစစ်ကြင်ညာတိုက်ခိုက်နေတဲ့စစ်ပွဲတွေကိုဆက်လက်တိုက်ခိုက်လို့စိတ်မရှိတော့တဲ့အတွက်ကြောင့်တို့ဟာဖတ်ပေါက်တစ်ခုကိုစောင့်ကြည့်နေကြတာဖြစ်တယ်အဲ့တော့ဒုတိယတမတော်ကာကွယ်ဦးစီးဘိုးဆိုးဝင်းနဲ့လက်ရှိကြီးရည်လေးညှိနှိုင်းကိုကြွေးမှုရဲစီအပတ်စဉ်25ခါဆင်းနဲ့တောင်ကွာ94မတိုင်ခင်ထိကျွန်တော်စစ်တပ်ကတော်မှာ physics department မှာနှီးပြလုပ်သွားတဲ့ဘိုးချုပ်ကြီးမမောင်အေးယောသားအေးဆေးပြီးတော့တည်ငြိမ်နေလို့ကျွန်တော်တို့သိရှိထားတဲ့အကိုကြီးကိုမမောင်အေးအခုချိန်မှာခမားဟာကိုမမောင်အေးဟာခမားကင်တွယ်ထားတဲ့ကြီးရည်လေးတပ်ပေါင်းစုကြီးအတွက်ညှိနှိုင်းနဲ့ကိုကဲနိုင်တဲ့ဆောမကောက်ကိုအကောင်းဆုံးအသုံးချပြီးဒီရပိုင်တော်တင်းမှာမင်းအွန်လိုင်းကိုအဆုံးတရားအေးအေးယူနိုင်ဖို့ကျွန်တော်တို့
조사မယ်ဆိုရင်ခွင့်ပြုချက်တော်လကောင်ပူးဝမှုတော်လကောင်လှုပ်ဆောင်စီခြင်းပါတယ်တကယ်၍ဘုကျုပ်ဆိုးဝင်းဖြစ်စေဘုကျုပ်မမောင်အေးဖြစ်စေကျွန်တော်တို့ချင်းချင်းသားတို့မှာမယုံသင်္ကာမှုနဲ့ဘသူကိုဘသူကစတင်အရေးယူရမယ်ဘလို့ဆောင်ရမှာမပြီးဘူးကြက်တဲဖြစ်နေတယ်ဆိုရင်ကျွန်တော်ကိုယုံကြည်စွာချိတ်ဆက်ပါကျွန်တော်မှာရှိနေတဲ့တော်လိုင်းတပ်ဖွဲ့ဝင်အင်အားတမအဆင့်ရှိတဲ့နဲ့ကျွန်တော်တို့ပူပေါင်းပြီးဖြည့်ရှင်းခြင်းနဲ့အနေထားတစ်ခုကိုကျွန်တော်တို့လုံယုံကြည်ကြည်နဲ့လာရောက်ပူပေါင်းဆောင်ရွက်ပေးနိုင်ပါတယ်မင်းအွန်လိုင်းရဲ့စေလွာစေလှုပ်ချင်အောင်လှုပ်ယူမိုက်တဲ့လှုပ်တွေကိုဆက်လက်ခွင့်ပြုထားရင်ကျွန်တော်တို့တိုင်းပြည်ပြည်ထက်ပိုပျက်စီးမယ်ခင်ဗျားတို့ရဲ့မမောတွယ်တာဆိုတဲ့စစ်တပ်လုံးဝပြတ်သုံးပျောက်ဆုံးသွားမယ်လူတွေရန်နေရာတွေပြတ်သုံးတာမဟုတ်ဘူးနာမည်တမိုင်းမှာပြတ်သုံးမှာဖြစ်တယ်အဲ့တော့ကျွန်တော်တို့တွေတိုင်းပြည်ကိုအခုထိဆက်အခုအခြေအနေထက်ပိုပြီးတဲ့အနေထားတွေမရောက်အောင်ဒီ၄ရက်တော်တွင်ဖောက်ထွက်မှုထပ်ပေါက်တစ်ခုခုအတွက်ဘူအောင်တိုင်ပင်အပြေရှာလိုပါတယ်။ဒါကြောင့်မလို့ဘုကျုပ်ကြီးမမောင်အေးနဲ့တကကြီးစစ်စင်ရေးတာဝန်ရှိတဲ့ရာရှိကြီးတွေရုံကြီးနဲ့ကျွန်တော်ထံချိတ်ဆက်ဆက်သွယ်လာဖို့ဖိတ်ခေါ်ပါတယ်။ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေအားလုံးရိုးသားရဲရင်ရုံကြီးစွာနဲ့ကျွန်တော်တို့ဘက်ကအမှန်နဲ့တရားပဲရည်တည်လာမှာကိုကြိုးစိုးမျှော်လင့်နေမှာဖြစ်တယ်။ဒီလိုမှမဟုတ်ဘူးဆိုရင်လာရှိုးနဲ့ရမခါကိုနမူနာယူပြီးမဘာခမြောက်ပိုင်းတိုင်းနဘာခနောက်ပိုင်းတိုင်းအလဲပိုင်းတိုင်းစသဖြင့်တိုင်းစစ်တနာကြုံတွေတစ်ခုတစ်ခုဟာဒိုမီနိုအဖက်တက်ရောက်မှုကြောင့်တစ်ခုတစ်ခုပြိုလဲကျဆင်းမှာဖြစ်တယ်။အဲ့ဒီနောက်ဆုံးအခြေအနေရောက်မှကူပါကဲပါဆိုရမရှိဘူး။တိုင်းပြည်လည်းပြက်မယ်ခမောက်လည်းပြက်မယ်။အဲ့ဒီဒီအပြက်မရောက်ခင်ပျက်စီးမှုလန်ခင်းနေတဲ့မင်းအွန်လိုင်းကိုနိုင်ငံတကာအကူအညီနဲ့ပြည်သူတော်လှန်ရေးတပ်ဖွဲ့တွေရဲ့ပူးပေါင်းဆောင်ရွက်မှုနဲ့အရေးယူနိုင်အောင်ကြိုးစားပါလို့ကျွန်တော်တို့သူရဲကောင်းများရှေ့မောက်ကနေပဲတိုင်းရင်းသားများအားလုံးကိုတိုင်တယ်ပြီးတောင်းဆိုလိုက်ခြင်းဟုတ်ပြီကျွန်တော်ထပ်ပါတော့ကိုစီပြောထားတဲ့ဗီဒီယိုဖိုင်လေးတစ်ချက်လောက်ကြည့်လိုက်အောင်နော်အပါဝင်ဒီစစ်ခေါင်းဆောင်တချို့ကယူသွားတာဖြစ်တယ်ဘာလို့ဆိုတော့တကယ်ပြောတာနှမ်းတဲ့နှမ်းထွက်မကြိုက်တဲ့အတွက်ယူပုံလားအခုမိုးကုတ်မှာပြည်သူတွေတောင်းတောင်းပြပြကြိုးဆိုတယ်ဆိုတာမိုးကုတ်မြို့ဒဲဝင်လာတဲ့ဗီဒီယိုတွေခေါင်းဆောင်ရိုက်ကြတာဗီဒီယိုဖိုင်ရဲ့တခုတည်းရိုက်ထားတာမဟုတ်ဘူးလေဗီဒီယိုဖိုင်ခေါင်းဆောင်ရှိတယ်လေအဲ့ဒီမှာကြည့်လေဒေတာနေရာအတိအကျအကုန်ပါတယ် location တွေပါတယ်လေအဲ့ဒီမှာရှိတဲ့ပြည်သူတွေကရောเนาะအဲ့လောက်အများကြီးကိုဒီကလိုင်းကြီးမှာဘလို့စုပြီးတော့ဘလို့ဝါရဖြန့်ရိုက်ကူးမှလဲစဉ်းစားကြည့်အောင်ဘာနောက်ပြီးတော့စီဒီယံဝန်သားတွေကိုပြန်လာပါတဲ့เนาะအကြောင်းမျိုးအကြောင်းဌာနကိုစွန့်လွတ်စွန့်လွတ်ခွာတွားတဲ့ဝန်သားတွေကိုပြန်လာပါလို့ခေါ်တယ်เนาะမှတ်မိတယ်เนาะခေါ်ပြီးတော့အခုတကဘာပြန်ပြီးတော့ညွှန်ကြားလဲဆိုတော့ CDN လို့မခေါ်ပဲနဲ့တစ္ဆာပေါက်ဝန်တန်းနေလို့ခေါ်ဖို့တခါပြန်ပြီးတော့ဟုတ်တယ်ကျင်ညာချက်ပြန်ထုတ်တယ်တော့ကျင်ညာပြန်မုံညွှန်ကြားတာသူတို့အချင်းချင်းညွှန်ကြားတာအဲ့တော့လက်ရှိစီဒီအန်ဝင်ဝမ်းတဲ့လူတွေကိုလာဖို့ဟာတောင်ယုံကြည်လို့မရသေးတဲ့ဂျာအချိန်မှာသူတို့ကတခါပြန်ပြီးတော့လူတွေတောင်သူတို့ရှိမလာသေးဘူးသူတို့ကဟမ်သူတို့စောက်ကျင်ပေါ်တာစီဒီအန်လို့မခေါ်နဲ့ပေါ့နော်အကျမ်းမဖက်အာနာပီဇန်ရေးလှုပ်ရှားသူတို့မခေါ်ဘဲနဲ့တစ္ဆာဘဝင်တန်းနေလို့ပြောင်းလဲခေါ်ဖို့ပြန်ညွှန်ကြားတယ်နော်စစ်ကောင်စီကဌာနအဓိပ္ပာယ်ကိုတဲ့စဉ်းစားကြည့်အဲ့တော့ဒီကောင်တွေကယူပါပြီအကောင်ပြောတာယူနီဖောင်းကိုချွတ်နော်မိမတွေရဲ့ထမင်ကိုခေါင်းပတ်ပြီးတော့ဖြင့်စကတ်တူတူဝစ်ပေးလက်ရှိစစ်ဘုံချုပ်တွေရဲ့ယူနီဖောင်းအဲ့လိုပြောင်းပတ်ရမယ်မင်းတို့ဘောမတွေလည်းငါပြောတာကသူ့ဘက်ကိုယ်ပဲတော့အကန်ဖင်မိတ်ငင်းမယ်ဆိုရင်မင်းတို့တွေပဲတဖြည်းဖြည်းနဲ့ဟုတ်တယ်။ကာရင်ကာရင်ဖားတယ်လို့မင်းတို့တွေခွေးဘွားရောက်နေပြီ။ဟုတ်တယ်။ကဲတော့ဒီမိုးကုန်းနဲ့လာရှိုးဘက်ကြားတယ်ဆိုတော့သူတို့ဘက်ကလုံးဝမကြဘူးလို့ပြောတဲ့ဟာကိုယုံတဲ့လူကရှိသေးတယ်နော်။ဒီလောက်ဆိုရှယ်မီဒီယာမှာဖိုင်နေတက်နေတာ။အဲ့တော့လေယုံတဲ့လူကလည်းသူ့ကန်တဲ့သူပေါ့နော်။ဟုတ်မလား။အခုတောင်မျိုးဦးတို့ဇော်ဘုံဟောင်တို့နော်နောက်တစ်ကောင်ရှိသေးတယ်ပါတယ်။အဲ၃ကောင်လားမသိဘူးအမဗျိုင်းအောင်နေကြတာ။ဟုတ်မလား။ဇော်ဘုံဟောင်ဝဲတောင်မျိုးဦးဝဲကြောင်မျိုးနောက်တစ်ကောင်ကဘလူလည်းမသိဘူးနာမည်မေ့ဝါးပါပြီအေးအဲ့ကောင်တွေမီးတို့တွေတဖြည်းဖြည်းနဲ့ဘယ်ဘွားရောက်နေပြီကိုယ့်ကိုမီးတို့တိတယ်ဟုတ်တယ်နော်အခုမလေးကနေနိုင်ငံခြားဆိုပြောင်းမျိုးပါလို့တော့မှစိတ်ပြက်ပြီးတော့မင်းရောက်နိုင်အောင်ထွက်ပြောတဲ့အထိရောက်လာပြီအဲ့တော့မီးတို့တွေဒီနောက်ပောက်ပန်း40ဗယံပဒါဖြစ်နေတဲ့ကောင်တွေနောက်ကိုမီးတို့တွေလိုက်ပါလားကိုယ့်ကိုတန်ဖိုးရှိတဲ့လူဆိုရင်တော့အချိန်မီသေးတယ်အချိန်မီသေးတယ်ကောင်းပြောတော့ဒါမှမဟုတ်ရင်တော့ဒီလိုကောင်မျိုးတွေနောက်ကိုဆက်ပြီးတော့မင်းတို့တွေအားပေးမယ်ဆိုမင်းတို့လည်းခွနစ်ကပြောသလိုဒီကောင်တွေကပြဿနာကြီးတို့မှအာမခံချက်ရှိတယ်ထွက်ပြေးမှာတို့မှအထုတ်လိုက်ထည့်လိုက်ရှိတယ်ဟုတ်တယ်မင်းတို့မှအထုတ်လိုက်ထည့်လိုက်ရှိတာ
မင်းတို့သူတို့စားပြီးတောက်ပြီးအယိုးလေးနည်းနည်းလေးပဲကျွေးရတာဟုတ်တယ်မလားမင်းတို့ရရအခွင့်ရမြေခွက်လေးရဟွာလေးရဒီရလေးရဘာလေးရညာလေးရဆိုတာသူတို့ကိုက်ပြီးလွှတ်ပြစ်တဲ့အယိုးမှာကတ်နေတဲ့အသားစားတော့မရှိဘူးအဲ့တော့တကယ်အဲ့ဒီမြေခွက်တောင်မှ2ဒေါ်လာနိုင်သွားပြီးအဲ့ဒါလည်းပြန်သိမ်းခံရအောင်ပေါ့နော်ကဲကဲအခုတော့မျိုးစဉ်းစားကြည့်တလောက်မိုးကုတ်မြို့မှာမဝင်ပြီးတော့ဗျာဟိုတိုက်အတော်လိုင်းရဲ့အဖွဲ့တွေကားတွေနဲ့တန်းစီပြီးဝင်လာတယ်မြို့မှာရှိတဲ့ပြည်သူတွေအားလုံးထွက်လာတယ်ဝါသားဖြန့်ရိုက်ကူးမယ်တရုတ်ဆောင်ပြီးရိုက်မယ်ဆိုရင်မျက်နှာကအတက်ပြလက်ရှိဒီဗီဒီယိုဖိုင်တွေမှာကြည့်တော့ပါနော်ကြည့်တော့ပါသူတို့ကမျက်နှာသူတို့ကမျက်လုံးနော်အသားရခဏနေပေါ့အဖွားနန်းကျင်လို့ပါဆိုလဲအမအဖွားကိုပြောတဲ့စကားတန်ဒါတွေတရုတ်ဆောင်တာမဟုတ်ဘူးအဲ့တော့မင်းတို့ကနော်မင်းတို့ဘက်အချမ်းကတင်လိုက်တဲ့သတင်းမှန်သမျှကဓာတ်ပုံ၄တောင်မှမပြနိုင်ဘူးပြီးပေါက်ပန်း40လျှောက်ပြောတယ်ဟုတ်တယ်ဒီဘက်အချမ်းကလူတွေတင်တာကဓာတ်ပုံတော့ကိုမပြောဘူးဗီဒီယိုဖိုင်နဲ့ဒဲ့ပြပေးတာအဲ့ဒါတော့မှဖင်ပိတ်ညင်းတယ်ဆိုတော့ခစ်တဲ့မီဒီယာတင်ထားတယ်လို့ပဲမော်ဖင်ပိတ်ညင်းတယ်ဆိုတဲ့စကားလုံးကမင်းတို့နေမှတကယ်ထိုက်တာနော်ဟုတ်တယ်အဲ့တော့နှစ်ဖက်ကိုပြန်ကြည့်ပါမင်းတို့ဘက်တင်တဲ့သတင်းတွေမှာဓာတ်ပုံတော့မှသတင်းတိုင်းပြနိုင်တာဓာတ်ပုံပဲเนาะဓာတ်ပုံတော့ပြရင်ယုံပြီအခုလာချိုးမကြတည်ဘူးဆိုလာချိုးမျိုးရဲ့အဲ့ဒီဒီကတိမ့်လိုက်ပါကြီးဆိုတော့တက်ရင်နေမှာဓမ္မငါတို့လူတွေရှိတယ်ရက်ဆွဲနဲ့ဓာတ်ပုံပြနိုင်တယ်ဓာတ်ပုံလေးတော့မပြနိုင်ဘူးမလားအေးဒီဘက်ကတင်လို့ရှိရင်เนาะလာချိုးမျိုးတက်ရင်မှာတွားပြီးတော့အလန်တိုင်းယူလာပြီးတော့အလန်တိုင်းအရှိမှာတွားအလန်တိုင်းတို့ရမ်းပြီးတော့เนาะအလန်တိုင်းစိုက်ပေးလိုက်တယ်သိတယ်မလားအေးအဲ့လားတည်းကလိန်တို့မရဘူးလေဒါတည်းကလှုပ်ထားလို့မရဘူးမင်းတို့တက်ရင်ထဲမှာတွားရိုက်ထားတာလေအဲ့တော့မကြတယ်ဘူးလို့ဘယ်လိုပြောမလဲยูเนี่ยแหละหลุมมาပြောလို့ရမှာအကောင်းဆုံးတော့ကောင်းတဲ့လူတယောက်ကတော့လုံးဝပြောလို့မရဘူးဒါကြီးอ่ะဟုတ်တယ်မလားဒါကြောင့်မလို့လက်ရှိမင်းအောင်နိုင်ခေါင်းဆောင်เนี่ยစစ်ကောင်စီဗိုလ်ချုပ်တွေကိုယူနီဖောင်းပြောင်းမယ်เนาะခေါင်းမှာထမိန်ပတ်မယ်เนาะအိန္ဒိယစစ်သားတွေလို့အိန္ဒိယစစ်သားတွေခေါင်းမှာခေါင်းပတ်ထားမလားအေးလက်ရှိမင်းအောင်နိုင်ခေါင်းဆောင်เนี่ยမဟုတ်ထိပ်ပိုင်းစစ်ဗိုလ်ချုပ်တွေကိုပဲเนาะအောက်ခြေအဆင့်ရောထားပြီးတော့အောက်ခြေအဆင့်ကလုံးဝမင်းတို့စိတ်ပြတ်နေပြီလက်ရှိလာရှိုးတို့မိုးကုတ်တို့จ่าวาดาดิเนาะลาชูโมกุโตจ่าวาดาตันยิตะพั่วมาซี้เดเย้บ่อดิอย่าฉิสิทธิ์ดิเยลงว่าไม่ไต่ชินတော့กูဟုတ်တယ်ลงว่าไม่ไต่ชินတော့ล่ะเอ้อล่ะจောက်ป่ะดาจังมึงโลละกูกูแบกละแบกละสักครั้งตะกูบิตะกูเต็มไล่ดาเนาะเอ้ออ้าวฉิเย้บ่อดิอย่าฉิสิทธิ์ดิดาท้าพี่တော့มิโนเมี้ยงไหลอปาวินสิบโบยกดิเนาะอะกูโลသောမိုးသောမဲနေလို့ကောင်မျိုးတွေပေါ့သူ့မြေပါသားတဲ့ကောင်ထွက်လာတယ်အေးအဲ့ကောင်မျိုးတွေယူဖောင်းပြောင်းရမယ်ခေါင်းမှာထမိန်ပတ်ပြီးတော့အောက်ခစကတ်နဲ့နော်ကြည်ကောင်းနော်ပြီးလို့ရှိရင်ဘလာဇီယာဝက်ကမယ်ဒါမှជីကာတွေပေါ့နင်းជីပေါက်တွေပါတယ်ထဲဖို့အေးဘလာဇီယာဘေးမှာလေအဲ့အိတ်ကလေးထုတ်ထားမယ်အေးအဲ့ဒါပဲမင်းတို့နဲ့လိုက်တယ်ဘာဖြစ်ဆိုတော့စောက်ပေါ်တွေမိမတယောက်လောက်လောက်တန်ဖိုးမရှိတဲ့ကောင်တွေဆိုတော့ခေါင်းမှာထမိန်ပတ်ထားတာမင်းတို့နဲ့တင့်တော်တယ်ပေါ့ရက်သားတယောက်ဆိုရင်ငါတို့လိုကောင်မျိုးဆိုရင်တော့ပတ်စံမင်းတို့တန်းနဲ့ချီပြီးပေးမယ်ဆိုရင်တော့မရလေလို့ပြောတာမဟုတ်ဘူးသူတို့မျိုးလူတိခင်ကြတိုင်းတိပီတိကဘာတိစကားကြီးတခုကိုပောက်ပန်း40တော့ကြောင်လိန်ကြောင်စားမလုပ်ရဲဘူးကွာယောက်ျားတယောက်တိတ်ခါကြတယ်ငိုင်ငတ်မစီရှာပေါ်ပြက်ပေါက်ဝါမစီကူဒီတိုက်ရင်တိုက်လိုက်မယ်ဟုတ်တယ်မလားသူတို့မျိုးယောက်ျားဖာတယ်ဖြစ်အောင်တော့ကိုယ့်ကိုတန်ဖိုးမဖြတ်ဘူးမင်းတို့စစ်ဘိုလ်ချုပ်တွေဘွားကအားလုံးကယောက်ျားဖာတယ်တိလာနော်ဘိုလ်ချုပ်ဖာတယ်ဒီအုတ်ထုတ်တဲ့တက်ဖြစ်နေတာတိလာဘိုလ်ချုပ်ဖာတယ်ဒီโอเคဒါကတော့ကိုစီရဲ့ video file ဖြစ်ပါရဲ့เนาะအဲ့တော့မိုးကုန်းနဲ့လာရှိုးကြာသွားတာအားလုံးလည်းသိတယ်ပြီးတော့အခုလာရှိုးမြို့ထဲမှာဆိုရင် MMDA ရဲ့ရဲတပ်ဖွဲ့တွေပေါ့เนาะရဲတပ်ဖွဲ့တွေလာပြီးမှမြို့ကိုထိန်းချုပ်ဖို့တော့ပြင်ဆင်နေပြီဆိုတော့တရင်လည်းမြင်တွေ့နေရပါเนาะဒါပေမဲ့အချို့သောနေရာတွေမှာစနိုက်ပါသမားပေါ့စစ်ကောင်စီစနိုက်ပါသမားအချို့ကြံရှိတယ်လို့တရင်တော့ကြားတယ်ပေါ့เนาะကြံတဲ့ဟာတော့စစ်တပ်ကတော့လုံးဝမရှိတော့ပေါ့เนาะအဲ့လိုမျိုးခြေနေလေးဖြစ်ပါရဲ့เนาะဒါပေမဲ့ဘုံမဖက်မှာတော့လုံးဝမကြသေးပါဘူးပေါ့เนาะတင်းညင်းနေတာတော့အံ့ဩစရာပဲဖြစ်ပါရဲ့เนาะဘာလို့ဆိုတော့တတိုင်းပြည်လုံးတိတနိုင်ငံလုံးတိတော့ကျတော့တခြားနိုင်ငံခြားကသတင်းဌာနတွေတောင်မှတင်နေပြီပေါ့နော်ဒီသတင်းကဒါတောင်မှသူတို့ဘက်ကလိန်လို့ကောင်းတော့မှဖြစ်ပါရဲ့နော်ဟုတ်ကဲ့ညနေပိုင်းဗီဒီယိုဒီလောက်ပါပဲနော်စာဆုံးချစ်ပေးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ